မင်္ဂလာပါရှင်။စကိုင်းတိုင်းဒေသကြီးအတွင်းကတော်လှန်ရေးအဖွဲ့အစည်းတွေစုပေါင်းကျင်းပတဲ့စကိုင်းဖိုရမ်မှာနိုင်ငံရေးဆိုင်ရာရှေ့လုံငန်းစဉ်၄ရက်ကိုချမှတ်ခဲ့ပါတယ်။မြို့အမျိုးသားចောင်းတွေမှာចောင်းဆရာအခက်ခဲကြုံမဲ့အခြေအနေကိုရင်ဆိုင်နေရပါတယ်။တအောင်းလက်နက်ကန်အဖွဲ့ကရှမ်းပြည်နယ်မြောက်ပိုင်းနယ်မြေတချို့ကိုတက်တော်ကြုံအဖြစ်သတ်မှတ်လှုပ်ဆောင်နေပါတယ်။စကိုင်းတိုင်းဒေသကြီးမှာတိုင်းအစ်စ်ကိုပိုင်ပြတန်းခွင့်မူဝါဒတွေရေးဆွဲရေးအပါအဝင်အရေးတကြီးလိုအပ်နေတဲ့နိုင်ငံရေးဆိုင်ရာရှေ့လုံငန်းစဉ်၄ရက်ကိုလှုပ်ဆောင်သွားမယ်လို့ပထမအကြိမ်ကျင်းပခဲ့တဲ့စကိုင်းဖိုရမ်ကနေဆုံးဖြတ်ခဲ့ကြပါတယ်။ပထမအကြိမ်စကိုင်းဖိုရမ်ကနေတဘောထားပေးဆွေးနွေးခဲ့ကြတဲ့နိုင်ငံရေးဆိုင်ရာရှေ့လုံငန်းစဉ်၄ရက်မှာတိုင်းအစ်စ်အတွင်ကူပြောင်းရေးကာလအစီအမံများပေါ်ပေါက်ရေးတိုင်းအစ်စ်ကိုပိုင်ပြတန်းခွင့်မူဝါဒများရေးဆွဲရေးတိုင်းအတွင်းအုတ်ချုပ်ရင်းနှင့်စစ်ရေးအဖွဲ့အများကြားအပြန်လဲထိန်ချောင်းနိုင်ရေးဒေတာတွင်ကာကွယ်ရေးအဖွဲ့များစုစည်းအားကောင်းနိုင်ရေးတို့ကိုလုံဆောင်သွားကြမယ်ဆိုပြီးဇွန်လတရနေ့ကထုတ်ပြန်ထားတဲ့စကိုင်းဖိုရမ်ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်အဲ့နိုင်ငံရေးဆိုင်ရာရှေ့လုံငန်းစဉ်၄ရက်ကိုလည်း Federal Democracy ဗရင်ရင်နဲ့အညီလုံဆောင်သွားကြမယ်လို့ဆိုကြပါတယ်ဒါအပြင်စကိုင်းတိုင်းထဲမှာရှိတဲ့နိုင်ငံရေးတော်လှန်ရေးအဖွဲ့အစည်းတွေကြားအလုံးပေါင်းဆက်ညှိနှိုင်းဆုံးဖြတ်ချက်ချနိုင်တဲ့အတိုင်ပင်ခံကောင်စီဒါမှမဟုတ်အစုအဖွဲ့တစ်ခုကိုတည်ဆောက်ပြီးစစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်အလုံးအပြီးတိုင်းချုပ်ငြင်းရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ရရှိရေးနဲ့ Federal Democracy စနစ်ပေါ်ထွန်းရေးတို့ကိုဖော်ဆောင်ရည်မှန်းထားတယ်လို့ဆိုပါတယ်ပထမအကြိမ်စကိုင်းဖိုရမ်ကိုမေလ30ရက်နေ့ကနေ31ရက်နေ့အထိနေ့ရက်တာကျင်းပပြုလုပ်ခဲ့ပြီးနိုင်ငံရေးကဏ္ဍ၊စီးရေးကဏ္ဍ၊ဒေတန္တရအုပ်ချုပ်ရေးကဏ္ဍ၊အထွေထွေကဏ္ဍဆိုပြီးကဏ္ဍကြီး၄ရက်ကိုဆွေးနွေးအဖြေရှာခဲ့ကြတဲ့အပြင်ပိုင်းရဲ့အနာဂတ်ရေးရာတွေနဲ့ပတ်သက်ပြီးနိုင်ငံရေးကဏ္ဍ၊စီးရေးကဏ္ဍ၊ဒေတန္တရအုပ်ချုပ်ရေးကဏ္ဍ၊အထွေထွေကဏ္ဍတပိတ် CDM တန်ရာဇာဒဆွေးရှော်ကူကယ်ရေးစတဲ့ကဏ္ဍကြီးတွေကိုစုပေါင်းဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပထမအကြိမ်စကိုင်းဖိုရမ်ကိုစကိုင်းတိုင်းထဲကမြို့နယ်28မြို့နယ်မှာအခြေစိုက်တဲ့တော်လန်ရဲ့အဖွဲ့အစည်းပေါင်း193ဖွဲ့နဲ့လေလာတက်ရောက်သူ31ယောက်တို့တိုက်ရောက်ဆွေးနွေးခဲ့ကြပါတယ်။မို့အမျိုးသားပညာရေးဌာနကခန့်အပ်ထားတဲ့ကျောင်းဆရာဆရာမတွေအနေနဲ့အလုပ်ရပ်နာတာတွေများပြားနေတာကြောင့်လာမယ့်ပညာသင်တဲ့အတွက်ကျောင်းဆရာဆရာမအခက်အခဲဖြစ်နိုင်တယ်လို့မို့ပညာရေးဌာနရဲ့တာဝန်ရှိသူတယောက်ကပြောပါတယ်။ကျောင်းဆရာဆရာမအဖြစ်ပါဝင်လုပ်ကိုင်ဖို့စိတ်ဝင်စားတူနေပါတာလက်စာရရှိမှုလည်းနေပါတာကြောင့်လာမယ့်စာသင်တဲ့အတွက်အခက်အခဲကြုံနေရတာဖြစ်တယ်လို့မို့အမျိုးသားပညာရေးဌာနတာဝန်ရှိသူတယောက်ကပြောပါတယ်။အရာကြောင့်လာမယ့်စာတင်နေ့အတွက်ဆရာဆရာမဥည်ပြေးဖို့ကိုမျိုးနယ်နဲ့ကိုကျိုးစားရှာနေရတယ်လို့လည်းဒူဝါဆက်ပြောပါရယ်လက်ရှိမို့အမျိုးသားအကြောင်းကနေရရှိနေတဲ့လစာပမာဏဟာဆရာဆရာမတယောက်အတွက်အတုံးစိတ်လောင်ရဖို့အနိုင်နိုင်ဖြစ်နေတယ်လို့လည်းမုတုံမျိုးနယ်မို့အမျိုးသားအကြောင်းဆရာမတယောက်ကပြောပါရယ်ပြီးခဲ့တဲ့ပညာသင်နေ့မှာဆိုရင်မူဂျိုတင်ကျောင်းဆရာမတယောက်ကို9000ကျပ်နှုန်းမူလတန်းတင်ကျောင်းဆရာမတယောက်ကို19000ကျပ်အလဲတန်းကျောင်းဆရာမတယောက်ကို9900ကျပ်နဲ့စံတအိတ်စီမူအမျိုးသားပညာရေးဌာနကလာဆင်ထောက်ပံ့ပေးပါတယ်။မူအမျိုးသားပညာရေးရန်ပုံငွေအတွက်မူအမျိုးသားပညာရေးချစ်တူများအဖွဲ့ကိုဖွဲ့စည်းထားပြီးရရှိလာတဲ့ရန်ပုံငွေကနေဆရာဆရာမတွေရဲ့လာစာကျောင်းဆောင်လှုပ်တာပညာတင်ကြားရေးအတွက်ကုန်ကျစရိတ်တွေနဲ့ဝန်ထမ်းတွေကိုထောက်ပံ့နေတာတွေပါသုံးစွဲနေရတယ်လို့သိရပါတယ်။မူအမျိုးသားပညာရေးဌာနဟာမိခင်ပါတာစကားအခြေပြုသင်ကြားရေးစနစ်ကိုအတုံးပြုနေတဲ့တိုင်းရင်းသားပညာရေးဌာနတစ်ခုဖြစ်ပြီးအမျိုးသားကျောင်းပေါင်း140ကျော်နဲ့ဆရာဆရာမဦးရေ100နီးပါးရှိတယ်လို့လည်းသိရပါဗျ။ဒီတဲ့င်းကိုလွတ်လပ်တော်မွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ကီနီဒေတာမှာတော့စိတ်တခွန်အားမြင့်တင်ရေးတင်နန်းတွေပုံမဖွင့်လည်နိုင်ဖို့စစ်ပေးရှောင်အမျိုးသမီးတွေကတောင်းဆိုနေကြပါဗျ။ဆစ်ဆောင်ကာလကြာလာတာနဲ့အမြအစိပ်ပိုင်းဆိုင်ရာထိခိုက်မှုခံစားနေရတာကြောင့်စိတ်တက်ခွန်အားမြင့်တင်ရေးဒဏ္ဍာန်တွေပုံမဖွင့်လှစ်ပေးဖို့ဆစ်ပေးရှောင်အမျိုးသမီးတွေကတောင်းဆိုကြတာဖြစ်ပါတယ်။ဒီလိုဒဏ္ဍာန်တွေပြုလုပ်ပေးခြင်းကဆစ်ဆောင်ရတဲ့အမျိုးသမီးတွေအတွက်စိတ်တက်ခွန်အားတစ်ခုဖြစ်စေတယ်လို့အသက်39နှစ်အရွယ်ဒေါ်နန်းမိုးကပြောပါတယ်။မေလ23ရက်နေ့မှာဒီမိုဆိုမြို့နယ်အနောက်ဘက်ချမ်းရှိစစ်ပေးရှောင်စခန်းတနေရာမှာကီနီအမျိုးသမီးအစည်းရုံး KNWO ကနေစစ်တပ်ခွန်အားပေးခြင်းတင်ဒန်းကိုတရက်ပြုလုပ်ခဲ့ပါတယ်။အဆိုပါတင်ဒန်းကိုစစ်ရှောင်စခန်းကအမျိုးသမီးဦးရေ20ကျော်ပါဝင်တက်ရောက်ခဲ့ကြပါတယ်။
စိတ်သက်ခွန်အားမြင့်တင်ရေးတရက်တာတန်တန်းတို့မှာအမျိုးသမီးဆိုင်ရာအတ္တိပညာပေးခြင်းအစီအစဉ်တွေဖြစ်တဲ့ရုပ်ပိုင်းဆိုင်ရာအကြံဖတ်ခြင်းစိတ်ပိုင်းဆိုင်ရာအကြံဖတ်ခြင်းလေပိုင်းဆိုင်ရာအကြံဖတ်ခြင်းလူမှုစီးပွားရေးဆိုင်ရာအကြံဖတ်ခြင်းရိုးရဓလေ့ဆိုင်ရာအကြံဖတ်ခြင်းရင်ဖွင့်ခြင်းအစီအစဉ်နဲ့အပြန်လန်ဆွေးနွေးခြင်းအစီအစဉ်တွေကိုပြုလုပ်သွားခဲ့တာဖြစ်ပါတယ်ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကဖေပူထားတာဖြစ်ပါတယ်ဗီယက်နမ်နိုင်ငံမှာကျင်းပခဲ့တဲ့ Miss World Universe International 2023ပြိုင်ပွဲမှာကရင်တိုင်းရင်းသူ노에세포ဒုတိယဆုရရှိသွားပါတယ်။ထိုင်းမြန်မာနိုင်ငံကရွှေပြောင်းကျောင်းတူအဖြစ်ကနေဗီယက်နမ်နိုင်ငံမှာကျင်းပတဲ့ Mr. and Miss World Universe International 2023ပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြုအဖြစ်ဝင်းရောင်ရှင်ပြန်ခဲ့တဲ့ကရင်တိုင်းရင်းသူ노에세포ခေါ်အေအေက First Runner Up ဒုတိယဆုရရှိခဲ့တယ်လို့ Mythology မြန်မာကထုတ်ပြန်ထားပါတယ်။အဲ့ဒီပြိုင်ပွဲကိုမေလ23ရက်နေ့ကနေ26ရက်နေ့အထိဗီယက်နမ်နိုင်ငံဟိုချီမင်းမြို့မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီး First Runner Up ဒုတိယဆုကိုမြန်မာနိုင်ငံကိုစားပြုအဖြစ်ဝင်းရောင်ရှင်ပြိုင်သူ노에세포ခေါ်အေအေကရရှိပြီးဝင်းနာပထမဆုကိုတော့ဖိလစ်ပိုင်နိုင်ငံကိုစားပြု Hanna Gates Novelis ကရရှိခဲ့တယ်လို့သိရပါတယ် Miss World Universe International 2023ပြိုင်ပွဲမှာ노에세포ခေါ်အေအေက First Runner Up ဒုတိယဆုအပြင် Tallest Conversation Tofu Swingward Conversation Tofu နဲ့ Interview Tofu စတဲ့ဆုတွေကိုလည်းစုခုရရှိသေးတယ်လို့နိုင်ငံကိုစားပြုအဖြစ်ဈေးလုပေးတဲ့ Mythology မြန်မာကပြောပါတယ်ဒီတဲ့တင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နဲ့မွန်ဂိုဒေတာရှိစစ်ပေးချောင်းစခန်းတွေမှာစစ်ကောင်စီရဲ့စစ်ချောင်းစခန်းဖျက်တမ်းရေးစီမံကိန်းကြောင့်စစ်ပေးချောင်းဗီဒူတွေအခက်ခဲတွေနဲ့ရင်ဆိုင်နေရပါတယ်ပြောင်းရွှေ့ရင်းနဲ့နေရရင်ပြန်ဖို့အတွက်ဘလို့အခက်ခဲတွေဖြစ်နေတာလဲဘလို့တွေအဆင်မပြေတာလဲစတာတွေကိုအကိုက်ကတင်ဆက်ပေးထားပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နယ်မွန်ကုန်းဒေသရှိစစ်ဆောင်စခန်းတွေမှာစစ်ကောင်စီရဲ့စစ်ဆောင်စခန်းဖျက်တင်းရေးစီမံကိန်းကြောင့်လုံခြုံရေးအပြင်ရပ်တည်နေထိုင်စားသောက်ဖို့နေ့စဉ်ရုန်းကန်နေရတဲ့ကာလအချိန်ခါမှာစခန်းပြောင်းရွှေ့နေထိုင်ဖို့အစီအစဉ်နေကြရတယ်လို့စစ်ဆောင်တွေကပြောပါတယ်စစ်ဆောင်စခန်းဖျက်တင်းရေးစီမံကိန်းများကြောင့်နေရရင်ကျေးရွာတွေစီပြန်လည်နေထိုင်ရဲကလည်းအဆင်မပြေတဲ့အတွက်သူတို့အနေနဲ့တစုံတရာလုံခြုံမှုရှိနိုင်တယ်လို့ယူဆရတော့နေရာတွေမှာရွှေ့ပြောင်းနေထိုင်ဖို့စီစဉ်လွတ်ဆောင်နေကြတယ်လို့မွန်ကုန်းနဲ့ကုတ်ခိုင်ဒေသရှိစစ်ဆောင်တွေကပြောပါတယ်အဲဒါကလည်းရစင်းမင်းကောနာနေတယ်ကျွန်တော်စတင်အဲ့ဒါကလုံခဲ့တဲ့နေ့ကလေးကနေဒီစစ်ကောင်စီတက်စကန်ကနေစစ်ဆောင်စကန်ရုပ်သေးရေးစီမံချက်ဖြစ်တဲ့အတွက်ပေါ့သူတို့ကအဲ့ဒါကြောင့်ပေါ့အခုကျွန်တော်တို့နေရာကနေစစ်ကြောရေးနယ်မြေမှာလည်းဖြစ်တဲ့အတွက်သူတို့ကလည်းခဏခဏပြောနေတာကြောင့်ဖြစ်တယ်နောက်ပြီးအချိန်ကာလတစ်ခုလည်းကြာမြင့်လာပြီးဖြစ်တဲ့အတွက်ကိုယ်နေရက်ကိုလည်းမပြောင်းနိုင်သေးဘူးဆိုတော့တခြားနည်းလမ်းနဲ့စဉ်းစားပြီးပြောင်းရွှေ့လာကြတာဖြစ်တယ်ကိုချူကူချပြောင်းရွှေ့နေထိုင်ကြတဲ့နေရာဟာမွန်ကုန်းမြို့အရှေ့ဘက်ရက်ွဲ6နေရာမှာဖြစ်ပြီးတအောင်းလူမျိုးတွေကြံစိတ်ပြုလုပ်ကင်စားတောက်ကြတဲ့နေရာဖြစ်ပါတယ်။ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်အမျိုးသမီးတယောက်ကလည်းသူတို့ရဲ့အခက်ခဲကိုအခုလိုပြောပါတယ်။တကယ်ပဲမပြောင်းရင်လည်းမဖြစ်ဘူးပြောင်းလဲပြောင်းရမယ်ဆိုတဲ့ဟာလည်းတစ်ဖက်မှာပါတော့ပေါ့နော်။အဲ့တော့ကျမတို့ရဲ့ဒေသကိုပြန်ဖို့ကြတော့လဲအခုအချိန်မှာဆိုလက်နဲ့ကြိုင်လေးလက်အများကြီးဖြစ်တော့နေဒေသအတွက်ရောကျမတို့အသက်အတွက်ရောလုံခြုံမှုရှိတဲ့အတွက်ကြောင့်ရွာကိုပြန်ဖို့အဆင်မပြေဘူးအဲကြောင့်ကျမတို့ဒီမြို့နဲ့နေတဲ့နေရာလုံခြုံမှုရှိတဲ့နေရာတစ်ခုမှာကျမတို့ပြောင်းရွှေ့ဖို့ကြိုးစားနေတယ်ကုခိုင်မြို့ရှိလူဦးရေစုစုပေါင်း143ယောက်ရှိတဲ့ကုခိုင် KBC စစ်ဆောင်စခန်းတစ်ကစစ်ဆောင်တွေဟာနေရက်ပြန်ရဲခက်ခဲနေတဲ့အပြင်အခုတွားရောက်နေထိုင်ကြမဲ့နေရာမှာလည်းအိမ်တွေပြန်လည်ဆောင်းလို့ရေးငွေကြေးမတက်နိုင်တာကြောင့်မဖြစ်နိုင်သေးဘူးလို့ဆိုကြပါတယ်။တအောင်းအမျိုးသားလွတ်မြောက်ရေးတမတော် PSAF TNL တွေကတတော်ပြုံးတီးမှုကိုကောက်ွယ်ဖို့ရှားပါတရိစံနဲ့ရေအရင်မြစ်ထိုင်းတိုင်းနိုင်ဖို့အတွက်တက်တော့ကျိုးဝိုင်းနယ်မြေတွေတတ်မှတ်ပြီးလှုပ်ဆောင်နေပါတယ်။ဒီအကြောင်းအပြည့်စုံကိုအမေရတင်ဆက်ပေးထားပါတယ်။အခုလိုလှုပ်ဆောင်တာကဒေသအတွင်းမှာရှိတဲ့အဖွဲ့အစည်းတွေနဲ့ပဋိပက္ခဖြစ်အောင်နယ်မြေရယူလိုမှုနဲ့လှုပ်ဆောင်တာမျိုးမဟုတ်ပဲဒေသခံတွေအပေါ်ကြားရောက်လာနိုင်တဲ့ရေပြက်လက်မှုပြဿနာတွေနဲ့အခက်အခဲတွေကိုဖြေရှင်းနိုင်ဖို့လှုပ်ဆောင်တာမျိုးဖြစ်တယ်လို့တန်အမျိုးသားလွတ်မြောက်ရေးတက်မတော် PSLF TNL တတင်းနဲ့ပြန်ကြားရေးတာဝန်ခံဒုဗိုလ်မှူးကြီးမိုင်းအိုက်ကျော်ကပြောပါတယ်
ီအားခရီးရဲ့ချက်ကတော့ကျွန်တော်ကျွန်တော်တို့ဒီကျွန်တော်မြည်ဦးထားလည်းမဟုတ်ကျွန်တော်မြည်ထားလည်းမဟုတ်ဘူးနော်ဒါတော့ဒီကျွန်တော်ထိမ့်နေတယ်ဆိုတာလည်းဒီရွာသားတွေရောဒေတာခံနော်ဒေတာခံတွေတော့ကျွန်တော်ကဒီရေရှိနောင်လာမဲ့အောင်ဒီစင်ကုန်မှုတွေတော့ကျော်လာနေအောင်ကျွန်တော်ကဒီဆောင်ရွက်ပြတာဖြစ်တယ်ဒီအတူတူကျွန်တော်ဒီအဖွဲ့အစည်းနဲ့တိုင်းတာလည်းမဟုတ်ဘူးကြီးရွာတွေတော့ကျွန်တော်ထိမ့်နေတော့ပြတာပဲဖြစ်တာပေါ့ဒီဒီပြပခအစင်းလာတော့အလူလူစေတုနာတာဒီလူတကူတကူနဲ့အလူရောရည်ပြီးမှလောက်တာမဟုတ်ဘူးတတော်ကျိုးဝိုင်းနေမြေတွေတတ်မှတ်ဖို့အတွက်ပြီးခဲ့တဲ့2000ခုနှစ်ကလေးကဒေသခံတွေနဲ့တွေ့ဆုံခဲ့ပြီးပညာပေးဆွေးနွေးမှုတွေကိုလှုပ်ဆောင်ခဲ့တယ်လို့2022ခုနှစ်အရောက်မှာတော့လုပ်ငန်းအကောင့်ထယ်ဖို့ဆောင်ရွက်နိုင်ခဲ့တယ်လို့ PSLFTNL လေးပြောရေးဆိုခွင့်ရှိသူကပြောပါတယ်ဒီလိုလှုပ်ဆောင်နေတဲ့တခြားတစ်ဖက်မှာတော့ကချင်လွတ်လပ်ရေးတပ်မတော် KIO KIA တပ်ဖွဲ့ဝင်တွေက PSLF TNL ကသတ်မှတ်ထားတဲ့မိုးမိတ်နဲ့မိုင်းတုံမြို့နယ်ထဲမှာရှိတဲ့တစ်တော်ကျောင်း area တွေအတွင်းကဆိုင်းဘုတ်တွေကိုလည်းပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာလာရောက်ဖျက်ဆီးခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေကိုကိုးကားပြီး PSLF TNL ကပြောပါတယ်အဲ့ဒီပြဿနာတွေကိုဖြေရှင်းဖို့အတွက်နှစ်ဖက်အဖွဲ့အစည်းတွေရဲ့သက်ဆိုင်ရာဒေသအလိုက်ဆက်ဆံရေးယုံတွေကနေဆွေးနွေးလှုပ်ဆောင်သွားဖို့မေလ16ရက်နေ့နဲ့18ရက်နေ့ကပြုလုပ်တဲ့ PSLF TNL နဲ့ KIO KIA တို့တွဲဆောင်ဆွေးနွေးပွဲမှာသဘောတူညီခဲ့ကြတယ်လို့ KIO KIA ရဲ့တရင်နဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကပြောပါတယ်တာနေလဲအကုန်လုံးပြမင်းမညိနိုင်ပြမင်းမချင်းချင်းဖြည့်ရှိမမကိုကတော့ဆက်လက်ပြီးမှအဲ့ဒါမျိုးပြဿနာတွေမရှိအောင်ကျော်ရုပ်ပေါ့နော်ဥမာဒီစစ်ဆန်ရေးယုံစစ်ဆန်ရေးအရာရှိအဲ့ဒါနဲ့ထိတွေ့ပြီးမှအဲ့ဒါနေနဲ့ညှိနှိုင်းပြီးမှဆောင်ရွက်ဖို့ကျွန်တော်တို့သဘောတူထားတာဖြစ်ပါတိုင်းအမျိုးသားလူမျိုးရေးတက်မတော့ PSLF TNL ကရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မန်တုံနမ်ဆန်ကျောက်မဲမုံမိတ်နဲ့နမ်တူစားတဲ့မြို့နယ်လေးမြို့နယ်ထဲမှာကျိုးဝိုင်းတစ်တော်မြေတွေကိုတတ်မှတ်လှုပ်ဆောင်နေတယ်လို့သူ့ဗိုလ်မှူးကြီးမိုင်းအကျော်ကပြောပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။